Okay, TBH Labs နေကြိုဆိုပါရစေကျွန်တော်တို့မနေ့ညပဲ Apple event ပွဲကပြီးသွားတယ်ပေါ့နော် Apple ရဲ့ special event ပွဲပေါ့ကျွန်တော်အဲ့ဒီပွဲရှိရလို့လည်းသိရောဒီ rumor တွေကိုတက်နိုင်တဲ့လောက်ရှောင်ပြီးတော့ leaks တွေကိုတက်နိုင်တဲ့လောက်ရှောင်ပြီးတော့ဘာများထုတ်မလဲပေါ့နော်အကုန်လုံးက product life cycle ထဲမှာပဲရှိနေသေးတယ် Apple ကဘာအသစ်များထုတ်ပြမလဲဆိုပြီးတော့စောင့်နေတာအကုန်လုံးကိုထုတ်ပြသွားတာပဲဆိုတော့ Apple က iPhone အသစ် iPad အသစ် Mac အသစ်သုံးမျိုးလုံးကိုထုတ်ပြသွားတယ်။နောက်ပြီးတော့နောက်ထပ် display အသစ်လည်းပါတယ်။အဲဒီအကြောင်းကိုကြော်ညာလေးပြင်ကြည့်လိုက်အောင်။ဆိုဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့Kyaw Mobile မော်လမြိုင်ရဖြစ်ပါတယ်။ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်Kyaw Mobile မော်လမြိုင်ကိုတစ်ချက်ပါကြည့်လိုက်ပါ။ကျွန်တော်တို့ description ထဲမှာလည်းKyaw Mobile မော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်။ဆိုပြောလို့ပြောတာတော့မဟုတ်တော့အသစ်လို့သာပြောတာဗျ။ Apple ကကျွန်တော်တို့မမြင်ဘူးတဲ့အစိတ်အပိုင်းတွေမမြင်ဘူးတဲ့ parts တွေနဲ့လုတ်ပြသွားတာတိတ်မပါသလောက်ပဲပထမအဆုံးကျွန်တော်တို့ iPhone အသစ်တွေအကြောင်းပြောအောင် iPhone အသစ်နှစ်မျိုးရှိရလို့ပြောလို့ရတယ်ပထမတစ်မျိုးက iPhone 13နဲ့13 Pro နဲ့ကိုအစိမ်းရုံနဲ့ထုတ်ပေးလိုက်တာပါအကြောင်းလေးတော့မဆိုးပါဘူးဒါပေမဲ့မြန်မာနိုင်ငံမှာတော့လူကြိုက်များမဲ့အကြောင်းမဟုတ်တော့သိကြပါတယ်နောက်ထပ်တစ်မျိုးကတော့ iPhone SE ပါပြောမှဆို SE 3rd generation ပေါ့second generation iPhone SE နဲ့ဒီဇိုင်းကတပုံစံနဲ့ပါပဲဆိုလိုချင်တာက iPhone 8 ဒီဇိုင်းပဲဒီ housing ထဲမှာပဲဘာကွာသွားလဲဆိုတော့ Apple ရဲ့ A15 Bionic chip ပါလာပြီဆိုတော့အရမ်းမြန်တယ်ဗျာ iPhone SE ဖြစ်တဲ့အတွက် iPhone 8ရဲ့ body ထဲမှာပဲထည့်ထားတာဖြစ်တဲ့အတွက် Face ID ဘာညာမပေါဘူး Touch ID နဲ့ပဲလာမယ် A15 Bionic chip ကိုသုံးထားတာဖြစ်တဲ့အတွက် 5G support ဘာညာအဲ့လည်းပါပြီးသား IP67 water resistant လည်းရမယ်ဈေးနှုန်းအနေနဲ့က$430ပဲကျမှာပါစဉ်းစားကြည့်နော် Snapdragon 8 Gen 1 ထက်အများကြီးပုံမြန်တဲ့ chip တစ်ခုကို8သိန်းဝန်းကျင်လောက်နဲ့ရမြန်မာနိုင်ငံမှာဘာနဲ့ညာနဲ့ဟိုပေါင်းဒီဟာပေါင်းနေဆို9သိန်းဝန်းကျင်ပေါ့ဗျာအဲ့လိုလောက်ဖြစ်လိမ့်မယ်လို့ခန့်မှန်းလို့ရတယ်ဆိုတော့ထူးဆန်းစွာနဲ့ပဲပေါ့နော် Xiaomi ဖုန်းတွေကိုကြော်ပြီးတော့ price to performance အကောင်းဆုံးဖုန်းဖြစ်လာမှာပါ SoC performance ကိုပဲပြောတာနော်တခြား performance မပါဘူးအော်ပြီးတော့တစ်ခုရှိသေးတယ် A15 Bionic chip ကိုသုံးထားတာဖြစ်တဲ့အတွက်ပို့ပြီးတော့အရင်ကထက် efficient ပို့ဖြစ်သွားမယ်ဆိုတော့ battery life လည်းနည်းနည်းပိုကောင်းလာဖို့ရှိတယ်13 Pro Max battery life တော့သွားမမှန်းနဲ့ပေါ့ဗျာဒီတွေကထည့်ထားတဲ့ battery လောက်ကြီးတော့သူပဲကြီးနိုင်မှာမလဲဒါပေမဲ့အရင် iPhone SE ထက်ဆိုင်တော့ပိုကောင်းမယ်ပေါ့ဆိုတော့ iPhone တွေကိုစက္ကန့်ဝယ်ကန်ရမှာလေးကြောက်တယ်ဈေးလည်းအများကြီးမပေးချင်ဘူးတသက်သာနဲ့လေးကင်ချင်နေဆိုတဲ့သူတွေနော် performance လည်းအရန်ကောင်းတာကိုလိုချင်နေဆိုတဲ့သူတွေအတွက်က iPhone SE အသစ်ကတော်တော်ကောင်းတဲ့ရွေးချယ်မှုဖြစ်လာမှာပါ Okay ဆိုတော့ iPhone အသစ်တွေပြီးသွားပြီဆိုတော့ဒီတစ်ခေါက် iPad အသစ်က iPad Air ပါ iPad Air ကို M1 chip နဲ့လုပ်ပေးလိုက်ပါပြီဆိုတော့အခုနောက်ဆုံးထွက်ထားတဲ့ 12.9 inch iPad Pro နဲ့ SoC ကအတူတူပဲဖြစ်သွားပါပြီဒါပေမဲ့ဘာတွေတော့မတိုးတက်လာသေးဘူးလဲဆိုတော့120Hz Apple Display HDR ဘာညာအဲ့ဒါတွေမဖြစ်သေးဘူးဗျာအရင်တုန်းက display နဲ့ပဲလာမယ်အရင်က display quality ဟုတ်မဟုတ်တော့မသိဘူး peak brightness က500 nits အထိရမယ်ပြောတယ်ဆိုတော့ဆိုးတာတော့မဆိုးဘူးဒါပေမဲ့ top of the line level တော့မဟုတ်ဘူးပြီးတော့ထုံးစံတိုင်းပဲ touch ID နဲ့ပဲလာမယ် face ID ပါအောင်မှာမဟုတ်သေးဘူးတခြား Apple Pencil 2 support ပေးတာပါညာအဲ့ဒါတွေလည်းအကုန်တူတူပဲပြောမှဆို housing ရလဲဒီ housing ပဲအော်ပြီးတော့ quarter နောက်တစ်ခုရှိသေးတယ်ဒီအရှိရ front facing camera ပေါ့နော်အဲ့ front facing camera က center stage support ရပြီပေါ့နော်ပြောမှဆို ultra wide ဖြစ်သွားပြီပေါ့ဆိုတော့ကျွန်တော်ရှေ့ကပြောခဲ့သလိုမျိုးပါပဲ iPad Pro နဲ့ iPad Air နဲ့ကွာတာ display ပဲကွာတာဖြစ်သွားပြီပြီးတော့ Face ID ကလည်းဒီလိုအချိန်မျိုးမှာလိုတယ်လို့မထင်ဘူး Touch ID အလုပ်ဖြစ်နေတာပဲဆိုတော့အရောင်အနေနဲ့မှာကျွန်တော်အခုပြထားတဲ့အရောင်9ရောင်ရမယ်ဈေးနှုန်းအနေနဲ့ကလည်း$600ကနေစရမှာဆိုတော့ဘာမှမဆို M1 သုံးထားတဲ့ Apple product တွေထဲမှာဒါဈေးအသက်သာဆုံး M1 product ဖြစ်လာမှာပါအော်ပြီးတော့ quarter နောက်ထုတ်ရှိသေးတယ်သူရဲ့ USB Type C ကအရင်ကထက်ပိုမြန်သွားတယ်ဒါပေမဲ့ Thunderbolt တော့မဟုတ်သေးဘူးဘာဖြစ်ပြီးတော့ file transfer တွေအရင်ကထက်ပိုမြန်သွားတယ် Okay အဲ့ဒါတွေကအရင်ကထက် SoC အသစ်လေးတွေပဲပြောင်းထည့်လိုက်တာလည်းလောက်ပဲသွားတာဗျာအခုကျွန်တော်နောက်ပြောမဲ့ Mac အသစ်ကလုံးဝ line up အသစ်ပါသူက iMac လည်းမဟုတ်ဘူး Mac mini လည်းမဟုတ်ဘူး Mac Pro လည်းမဟုတ်ဘူး Apple ကအသစ်မိတ်ဆက်လိုက်တဲ့ line up ပါ Mac Studio လို့နာမည်ပေးထားတယ်နာမည်ကသာ Mac Studio ဖြစ်နေတာပေါ့နော်တကယ်တမ်းကတော့ तू က Mac mini အကြီး version Mac mini XL အဲ့လိုပြောရမှာပေါ့နော်အပေါ်ကနေကြည့်လိုက်မယ်ဆိုလို့ရှိရင် Mac mini ပဲဒါပေမဲ့ဆို footprint က Mac mini နဲ့အတူတူပဲဒါပေမဲ့ Mac mini ကဒီလောက်ရှိရဆိုလို့ရှိရင်
Mac Studio ကဒီလောက်ဖြစ်သွားမယ်ပို့ထူသွားမယ်ပေါ့နော်ဆိုတော့အပေါ်မှာဟို fan ကြီးအထူကြီးနှလုံးထည့်ပေးထားတယ်အောက်ကနေပြီးတော့ဒီအပေါက်လေးတွေကနေပြီးတော့သူက air intake လုပ်မယ်အနောက်ကနေပြီးတော့ air ကို exhaust လုပ်ပေးမယ်သူ့ထဲမှာပါတဲ့ chip ကတော်တော်စိတ်ဝင်စားဖို့ကောင်းပါတယ်ဆိုတော့ကျွန်တော်တို့ဒီအရင်တုန်းကကြီးညာသွားတဲ့ MacBook Pro 14 တို့ 16 တို့အဲ့ဒီကောင်တွေမှာပါတဲ့ M1 Max ကိုနှစ်ခုပေါင်းနေတာပါလုံးဝ literally နှစ်ခုပေါင်းနေတာဆိုတော့ဘာဖြစ်သွားလဲဆိုတော့ CPU ကလည်းအရင်ကထက် core 2ဆများသွားတယ် GPU ကလည်း core 2ဆများသွားတယ် Unified Memory ကလည်း2ဆများသွားတယ်ဆိုတော့ consumption ကလည်း2ဆတော့များမှာပေါ့ဒါပေမဲ့ကိစ္စမရှိဘူးလေ laptop မှာမဟုတ်တာသူကဆိုတော့ performance ကဘယ်လိုနေမလဲလို့ပြောရင်2ဆပိုကောင်းမယ်လို့ပြောလို့ရတာပေါ့နော် M1 Max ထက်2ဆပိုကောင်းမယ်လို့ပြောလို့ရတာပေါ့ဆိုတော့အခုဒီ M1 Max ကိုတော့မှတော်တော်ကောင်းလာပါပြီဆိုတော့ performance ကိုရထားတာပေါ့နော် M1 Ultra မှာသာဆိုရင်ဘယ်လောက်တောင်ကောင်းလိမ့်မလဲဆိုတော့လုံးဝတွေးကြည့်လို့တော့မရဘူးတွေးကြည့်လို့မရဘူး benchmark ကြည့်မှယုံမယ်ဆိုလို့ရှိရင် benchmark တွေကနောက်2ပတ်လောက်နေလို့ရှိရင်ထွက်လာပါလိမ့်မယ်2ပတ်တော့မဟုတ်ပါဘူးနောက်10ရက်လောက်နေထွက်လာလိမ့်မယ်ဆိုတော့ဒီ Mac Studio လေးက I/O မှာလည်းတော်တော်စုံတပြအရှိမ USB-C ဒါမှမဟုတ် Thunderbolt ဒီ Mac Studio မှာ version 2မျိုးရှိတယ်ဗျ M1 Max version ရဲ့ M1 Ultra version ရဲ့ M1 Max version မှာဆိုလို့ရှိရင်အရှိက USB-C USB 4ပေါ့ USB 4နှစ်ပေါက်ဖြစ်မယ်ပေါ့ဒါပေမဲ့ M1 Ultra version မှာကြာလို့ရှိရင်ဒီကောင်က Thunderbolt နှစ်ပေါက်ဖြစ်မယ်ပြီးတော့ high speed SD card reader slot ပါမယ်အနောက်ဘက်ကိုကြည့်လိုက်ရင် Thunderbolt ပေါက်နောက်ထပ်4ပေါက်ပါမယ် 10GB Ethernet built-in ပါပြီးသားအဲ့ဒါတစ်ပေါက်ပါမယ် AC charging ပေါက်ပါမယ် USB-A နှစ်ပေါက်လဲပါတယ်ဒါလေးက nice touch ပြီးတော့ 3.5mm jack လဲပါတယ်လိုချင်တဲ့ I/O အကုန်ပါတယ်အော်နင်ကျန်သေးတယ် HDMI လဲပါတယ်ဒါပေမဲ့ HDMI က HDMI 2.1 support ဘာညာဟို 4K 120Hz support ဘာညာအဲ့ဒါတော့မပြောသွားဘူးဆိုတော့ကျွန်တော်ထင်တာတော့မရဘူးနဲ့တူပါတယ် HDMI 2ပဲဒီ MacBook တွေမှာသုံးသွားတဲ့ HDMI ပဲနဲ့တူပါတယ်ဆိုတော့ဒီလောက် form factor တစ်သေးလေးထဲမှာပြောမယ်ဆိုဗျာ laptop မဟုတ်တဲ့ desktop ဖြစ်တယ်လို့ပြောလို့ရယုံလောက် Intel NUC လောက်ပဲ size ရှိတဲ့ device လေးတစ်ခုမှာဒီလောက်များတဲ့ CPU core တွေဒီလောက်များတဲ့ GPU core တွေနဲ့ဒီလောက်များတဲ့ raw performance ကြီးထည့်ထားနိုင်တယ်ဆိုတာကြီးကတွေးကြည့်ရင်လည်းချွေးစည်းတွေပါကြတယ်ဟုတ်တော့ဈေးကတော့တိတ်မတက်တာဘူးဗျ generally price to performance တွက်ကြည့်ရင်တော့တက်တာတယ်ဒါပေမဲ့ဈေးလေးတွေကျွန်တော်နည်းနည်းရွတ်ပြမယ်နော် M1 Max version မှာဆိုလို့ရှိရင်ဒီ Mac Studio က$2500 M1 Ultra version ဆိုလို့ရှိရင်$4000ဒါပေမဲ့$4000ဆိုတာ M1 Ultra ရဲ့အမြင့်ဆုံး version မဟုတ်ဘူးဆိုတော့ကျွန်တော်တို့အရင် M1 Pro MacBook တွေမိတ်ဆက်သွားတော့က M1 Max မှာ version က2မျိုးရှိတယ်ဗျ24 core GPU ပါတဲ့ M1 Max ရဲ့32 core GPU ပါတဲ့ M1 Max ရဲ့ဆိုပြီး2မျိုးရှိတယ်$4000နဲ့ဟာက M1 Max 24 core GPU version ကိုနှစ်ခုပေါင်းထားတာဆိုတော့48 core GPU ပေါ့အဲ့လိုမဟုတ်ဘူး32 core GPU ပါတဲ့ M1 Max နှစ်ခုပေါင်းထားတဲ့ M1 Ultra ကိုလိုချင်တယ်ဆိုရင်$1000ထပ်ပေးရပါမယ်အဲ့ဒါကြီးကတော့နည်းနည်းဖင်ချတယ်လို့ခံစားရတယ်ဒါပေမဲ့လေဒီလောက်ကောင်းတဲ့ performance နဲ့ဒီလောက် power efficiency နဲ့ဒီလောက်သေးတဲ့ form factor ထဲမှာဒီလောက် performance ရတယ်ဆိုတာတခြားဘယ်နေရာမှာမှမရှိသေးဘူးဆိုတော့သူတို့ဘယ်လောက်တောင်းပေးဝယ်ရမှာပဲမတက်နိုင်ဘူးမြန်တာဘူးဆိုတော့အဲ့ဒီ Mac Studio တွေကို 8TB အထိ equip လုပ်လို့ရတယ်လုံးဝအမြင့်ဆုံး version ပေါ့နော် M1 Ultra ကို64 core GPU နဲ့ 128GB Unified Memory နဲ့ 8TB SSD နဲ့ဆိုရင်စုစုပေါင်း$8000ကျပါမယ်$8000ဆိုတာဒီတိုင်းစဉ်းစားကြည့်လိုက်ရင်တအားများတယ်လို့ခံစားရနိုင်တယ်ဒါပေမဲ့အရင်တုန်းကထွက်ထားတဲ့ Mac Pro လေဒီ Cheese Grater version လေအဲ့ဒီကောင်မှာ$2400 $2500ပေးဝယ်ရတဲ့ Xeon processor တွေထပ်ပိုမြန်နေပြီဗျာဆိုတော့စဉ်းစားလာကြည့်ပြီးတော့ 8K ProRes ကို stream 18ခုတစ်ပြိုင်တည်း edit လုပ်ရတယ်ဆိုတော့မပြီးသေးဘူးသူတို့ကဒီ Mac Studio နဲ့တွဲသုံးမှုအတွက် display system တစ်ခုကိုလည်းသူတို့ချပြလိုက်တယ်ဘာဖြစ်လို့ display လို့မပြောဘဲနဲ့ display system လို့ပဲပြောတာလဲဆိုတော့အကြောင်းရှိတယ်အဲ့ဒီ display system ကြီးထဲမှာဘာတွေပါလဲဆိုတော့ display ပါတယ် mic ပါတယ် mic က3လုံးပေါ့နော် array mic 3လုံးပါတယ် camera ပါတယ်ပြီးတော့အဲ့ဒါတွေအကုန်လုံးအတွက် processing လုပ်ပေးမဲ့ A13 Bionic chip လည်းပါတယ်ဟုတ်တယ်အရင် iPhone အဟောင်းတွေမှာတော့သုံးခဲ့တဲ့ A13 အဲ့ဒီ display က28လက်မရှိမယ်အထူးကတော်တော်ထူတယ်သူက M1 iMac ထက်ကို2ဆလောက်ပိုထူတယ်အဲ့ဒါကိုမှ28လက်မှာ 5K mini LED ဘာညာအဲ့လိုဟို fancy တွေမပါဘူး 120Hz ဘာညာလည်းပါမှာမဟုတ်ဘူး 60Hz ပဲဒါပေမဲ့ဈေးက$1000ကျော်တယ် stand version ကတော့3မျိုးရှိတယ်ရိုးရိုး stand version ရယ်ပြီးတော့ဒီ arm လေးပါတဲ့
stand version ပေါ့နော် counterweight balance ပါတဲ့ဟာပေါ့နောက်တစ်မျိုးကကြတော့ Versa mount stand မလို့ခြင်းဘူး Versa နဲ့ပဲ mount လုပ်ခြင်းတယ်ဆိုတဲ့သူတွေအတွက်၃မျိုးရှိတယ်ပြီးတော့ Apple Pro Display HDR တို့ကရခဲ့ဘူးတဲ့ဒီ nano texture coating ပေါ့နော် anti glare coating လိုဟာမျိုးလေးအဲ့ကောင်လည်းဒီကောင်မှာတုံးလို့ရမယ်မဟုတ်ဘူးအဲ့ option လည်းရှိမယ်ပေါ့ဆိုတော့ဒီ studio display မှာပါတဲ့ speaker 6လုံး Apple ရဲ့ spatial audio ဘာညာလဲ support လုပ်မယ်ဘာလို့သေးလဲဥကြီးပေါ့နော်ဘာမှတော့မလို့ပါဘူးစီလေးတော့နည်းနည်းများတယ် okay ဆိုတော့ဒါအကုန်ပါပဲဘာကြံသေးလဲဆိုတော့သူတို့ပွဲမပြီးခင်လေးတင်မှာပြောသွားတာပေါ့နော်ငါတို့ M1 ကို transition မလုပ်ရသေးတဲ့အထက်မှာ Mac Pro ပဲကျန်တော့တယ်လို့ပြောသွားတယ်ဆိုတော့ Mac Pro ကြလို့ရှိရင် M1 Max ကိုမှ၄ခုပေါင်း M1 Ultra 2ခုပေါင်းထားတဲ့ version မျိုးလာမှာလားဒါမှမဟုတ် M2 generation ကြတော့မှလာမှာလားဒါတော့စောင့်ကြည့်ရမယ်တေချာတစ်ခုကတော့ Mac တွေကစောက်ရမ်းမြန်နေပြီမမက်ရိုင်းကိုမြန်နေပြီခင်ဗျားတို့ရောဘယ်လိုထင်လဲခင်ဗျားတို့ workflow ထဲမှာဒီ Mac Studio M1 Ultra version ကဘယ်လိုအထောက်အကူပြုမယ်လို့ထင်လဲဘယ်လောက်ထိပုံမြန်သွားမယ်လို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုန်စမြုံပြန်သွားလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့